တော်တော်မီမီလေးတို့အားလုံးမင်္ဂလာပါကွယ်စတိုရီပေါ့မှာကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့တီတီစုကတော်တော်မီမီတို့အတွက်တီတီစုတို့ရဲ့ဂေါတမမြတ်စွာဘုရားရှင်ကိုတော်တိုင်ဟောကြားတော်မူခဲ့တဲ့တေဇာသူနေမှာဘူဇဏဝိဝေဆိုတဲ့ဇက်ကြီးဇက်ပွဲထဲမှာမဟောတထာဇတ်တော်အကြောင်းလေးကိုပြပြပေးသွားမှာပါရှင်ဟိုးရှိရှိတုံးအပေါ်ကလေးတို့ရဲ့မိသိခရစ်ပရင်ကြီးဟာတနေ့သောအခါမှာစံကျေထူးကြတဲ့အိမ်မက်တစ်ခုကိုမြေမက်တော်မူတာကြောင့်တိန်ဒေဝိန်ကာမိန်ပကုတ်ဟူသောပညာရှိအမတ်ကြီးလေးဦးကိုပြပြလေတဲ့ကွယ်အမတ်လေးဦးဟာမြို့ရိုးလေးတောင်ရှိမိတောက်လေးတဲ့ရဲ့အလဲပဟိုမှာလင်းထိန်သောမိကြီးပေါ်လာတယ်လို့မြင်မှတ်တာဟာကျွန်တော်မျိုးကြီးပညာရှိလေးဦးအလဲမှာပညာရှင်ကြီးတပါးခုနှစ်နှစ်အတွင်းပေါ်လာမယ်မင်္ဂလာအတိတ်ကောင်နမိတ်ကောင်ဖြစ်ကြောင်းတန်တော်ဦးတင်လေတယ်အဲ့နောက်မှာတော့နောက်ခုနှစ်နှစ်ကြာတဲ့အခါမှာအထောက်တော်မင်းလူလင်ဟာဘီရင်ကြီးစီကိုသတင်းဆက်တစ်ခုတန်တော်ဦးတင်လာပါတယ်။အရှိကုန်းရွာမှာနွားရှင်တယောက်နွားချောင်းနေစင်မှာပဲငိုင်ပြီးနေတဲ့အခိုက်မှာလူတယောက်ရောက်လာပြီးနွားကိုလာဆွဲပါတယ်။နွားရှင်လည်းလှုပ်ရှားတဲ့တွေကြောင့်လန့်နိုးလာပြီးနွားကိုဘာလို့ဆွဲသွားရတာလဲလို့မေးလေတယ်။အဲ့အခါနွားဆွဲသွားတဲ့လူကလည်းကြုံနွားကြုံဆွဲရခမရအလုလာဟုပြန်ပြောကနွားကိုဆွဲသွားလေတဲ့ကွယ်။အဲ့နော်သူတို့နှစ်ယောက်ဟာအခြေအတည်စကားများနေကြစီမှာပဲမဟောတထာနဲ့အပေါင်းမတို့ဟာအနောက်ကိုရောက်ရှိလာကြပြီးဘာကြီးတို့ဦးကြီးတို့ဘာဖြစ်ကြတာလဲကျွန်တော်တို့ကူညီပြရစီလို့ပြောလေတဲ့အဲ့ခါနွားရှင်နဲ့နွားဆွဲသွားတဲ့သူတို့ကသူ့နွားဖြစ်ကြောင်းငင်းခုန်နေကြတာလို့အကြောင်းဆုံးပြောပြပြီးမဟောတထာကစကားပြောပုံဆိုပုံကိုကြည့်ယုံနဲ့နွားတခိုးကိုရိတ်စားမိတာကြောင့်ဒီလိုမေးလိုက်လေတဲ့ဒီနွားကိုဘသူကဘာကြွေးတလဲဟုမေးလေရတယောက်ကရောင်ကူးနဲ့နှံပတ်ကိုအမြဲကြွေးတယ်လို့ပြေပြီးကြက်တယောက်ကတော့စင်ရဲတောင်မို့ပဲမော်လေးပဲကြွေးနိုင်ကြောင်းပြောလေတယ်အဲ့ခါမှာမဟောတထဟာနွားကိုရှီရှားရွက်ကိုထောင်းပြီးရင်းနှီးရောဖြောပြီးနွားကိုတိုက်လေလေအဲ့လိုနွားကိုတိုက်ကျွေးတဲ့အခါမှာနွားဟာဝမ်းသွားလေတော့တယ်အဲ့ခါမှာရောက်ရှိနေကြပြီဖြစ်တဲ့တက်သေးကန်လူကြီးတွေကိုနွားရဲ့ချေးကိုစစ်ဆေးပေးပါရဲ့မဟောတထကပြောလေလေအဲ့ခါမှာတော့နွားရဲ့ချေးတွေမှာယာကူပန်နှမ်းဘက်ကိုမတွေ့ရပဲပဲမော်ဘက်သာတွေ့ရတာကြောင့်နွားတခုကိုသိရှိသွားလေတဲ့ကွယ်ဒီအကြောင်းကိုမင်းကြီးကြားသိတဲ့အခါမှာတော့အလိုတဲ့စိတ်ဝင်စားစရာကောင်းပါလားဒီမဟောလေးဆိုတဲ့တငယ်လေးရဲ့မိဘမျိုးရုံမှအစာသူ့ကိုရေးရာဇဝင်ကိုငါကိုတော်မြတ်အား၃ရက်အတွင်းစီရင်ခံစီလို့အထောက်တော်လူလင်ကိုပြောလေတဲ့ကွယ်တနေ့သောအခါမှာတော့စီရင်သူမတယောက်ဟာအဝိအစာအသုံးဆောင်တွေကိုချိုးပြီးရေကန်ထဲမှာရေစင်းချိုးတဲ့ရေချိုးနေစမှာပဲမိမိငယ်တယောက်လာရောက်ပြီးကမ်းမပေါ်မှာသူစီရင်မှချွတ်ထားတဲ့အဝိအစာအသုံးဆောင်ပစ္စည်းပုံထားတာလေးကိုတွေ့မြင်ပြီးချီအောင်ဆောင်နဲ့ထိုးထားတဲ့လက်စဲကိုလည်းတွေ့မြင်သွားတာကြောင့်လိုချင်တတ်မှတ်စိတ်ဖြစ်ပြီးသူစည်ရဲမစီခွင်တောင်းကခဏတောင်းကြည့်လေတဲ့ကွယ်အဲ့လိုတောင်းကြည့်ကဝစ်စင်ကြည့်နေစင်မှာပဲသူစည်ရဲမအလစ်မှာဆွဲကျိုးကိုခိုးယူထွက်ပြေးလေတဲ့သူစည်ရဲမလည်းရေကန်ထဲကနေအမြန်တက်ကမိမငယ်စီလိုက်သွားပြီးစကားများကြလေတယ်အဲ့ဒီအချိန်မှာပဲမဟောတထာရောက်လာပြီးပြဿနာကိုဖြေရှင်းပေးလေတဲ့ကွယ်လေစဲကိုမဟောတထာကတောင်းယူပြီးနန်းကြီးတဲ့အခါမှာအမွေရနဲ့ရတာကြောင့်ဆွဲချိုးကိုဘာရီမြဲလိမ့်ထားတယ်လို့သူစင်းရဲမနဲ့မိမပြိုမေးလေတဲ့အဲ့ခါမှာတော့သူစင်းရဲမကနေတိုင်းရှီရှားပွင့်တုံလိမ့်တယ်လို့ဖြေပြီးမိမငင်ကတော့နန်းတာပေါင်းအမြဲလူပေးပါတယ်လို့ပြောလေတယ်အဲ့နော်လေစဲကိုရေဖလားတဲ့ထည့်ပြီးလူကြီးတွေကိုပြတ်တာရနန်းတာနဲ့မရပဲရှစ်ရှားပွင့်နန်းတာရတာကြောင့်ဒီဆွဲချိုးဟာသူစင်းရဲမဆွဲချိုးလို့ဆုံးဖြတ်ပြီးပြဿနာကိုဖြေရှင်းနိုင်ခဲ့ပါတယ်တခါကလည်းခုနှစ်နှစ်တိုင်တိုင်အလုပ်လုပ်ပြီးမိမရပြီးမိဘရဲ့ထံပြန်လာတဲ့လေမယားနှစ်ယောက်ဟာချောင်းတစ်ခုကိုကူးဖို့အခက်ခဲဖြစ်နေကြစီမှာပဲလူတစ်ယောက်ရောက်လာပြီးမိမဖြစ်သူနဲ့အုပ်စာထုတ်ဖို့အရင်ဟိုဘက်ကန်းကိုပို့ပေးပြီးမှပြန်လာခေါ်မေးဖြစ်ကြောင်းယောက်ျားဖြစ်သူကိုမှားထားခဲ့ပြီးဟိုဘက်ကန်းကိုကူးလေရာဟိုဘက်ကန်းကိုရောက်တော့ယောက်ျားကိုပြန်လာမခေါ်တော့ပဲသူ့မိမကိုဂုံးပိုးပြီးပြေးလေတယ်အဲ့ခါမှာတော့တဖက်ကမ်းမှာကြံ့ခဲ့တဲ့ယောက်ျားလေးရေစင်းကူပြီးလိုက်လေရသူမယကိုမယအငြင်းပွားကြလေတဲ့
အဲ့ခါမှာမဟောတထာရောက်ရှိလာပြီးအမျိုးသမီးရဲ့အဖေအမေဆွေမျိုးနာမည်စတာတွေကိုမေးမြန်းရမရခိုးသူမှမဖြစ်နိုင်ပဲဖြစ်နေတာမို့လို့ပိုင်ရှင်အစ်စ်ကိုထင်ရှားပေါ်လွင်စေကမရခိုးတဲ့အမှုကိုလည်းမဟောတထာအောင်မြင်စွာဖြစ်ရှင်းပေးနိုင်ခဲ့ပါတယ်။အဲ့လိုအကြောင်းတွေကိုဘီရင်ကြီးရဲ့ရွှေနားတော်ကိုပေါက်ကြားပေးမယ်လေမိုးမတ်တို့ဟာအလောင်းနဲ့ပညာရှိမဖြစ်နိုင်သေးပါစောင့်ကြည့်တော်မူပါဖေရလို့ရှောက်တင်ကြလေတယ်အဲ့အခါမှာတော့မင်းကြီးလဲမဟုတ်တထာကိုစမ်းသက်လို့ရာကြောင့်လက်သမားကြီးတယောက်ကိုစင်ခေါ်ကတထွားခန့်ရှိတဲ့ရှားသားအနှစ်ကိုဒုံလုံးတူတူချော့ချော့ဖြစ်အောင်ပုတ်ခဲပြီးအမြန်ဆက်သစေဟုအမိန့်တော်ရှိလေတဲ့ကွယ်အဲ့နောက်မှာတော့အရှိကုံးရောင်ကိုသွားပြီးဘရင်အမိတ်တော်ကိုပြန်ကြားလေတဲ့အမိတ်တော်မှာယခုပို့လိုက်တဲ့ဒုတ်တူတူကိုအရင်အပြောက်ခွဲခြားသက်မှတ်ကပြန်ပို့ရမယ်မဖြစ်နိုင်ပါကတန်ဆောင်ရမယ်လို့အမိတ်တော်ပြန်ကြားခဲ့လေတယ်အဲ့နောက်မှာတော့မဟောတထာဟာဒုတ်အလေတက်တဲမှာကြိုးချပြီးရင်းအင်းတော်မှာအသာချပြီးအရင်အပြောက်ခွဲခြားစေပါတယ်အဲ့လိုဖြည့်ရှင်းပေးလိုက်တဲ့အခါမှာမင်းကြီးဟာသဘောတော်ကြားပြီးအလွန်အားရတော်မူလေတယ်နောက်တစ်ခါမှာတော့မင်းကြီးဟာဥကောင်းမှာဘိုးရှိပြီးချစ်တော်မှာဂျိုပေါက်နေတယ်တနည်းကုန်အချိန်မှန်မြည်တွန်းနေတယ်နွားလာဥသဘတကောင်ရှာပေးရင်မရှာနိုင်ပါကထောင်တန်သိမ့်စိမ့်ပြီးဖြစ်ကြောင်းကြေညာပြန်နေဒီအခါမှာမဟောတထာကျက်ဖတကောင်ကိုရှာပြီးဘရင်ကိုဆက်သပြန်နေဘရင်ကြီးလည်းအာရချင်နေပြီးနောက်တစ်ဖက်မှာတော့မဟောလေးကိုညံဆန်းရင်အကျက်တစ်ခုပေါ်လာပြန်နေမင်းကြီးမှရှိနေတဲ့အတွင်းအကောက်ရှိခုပါတဲ့ဗဒံများဟာကျိုးဟောဆွင့်မြင့်နေတာကြောင့်မြည်သူမှကျိုးသိပ်ဝန်မတက်နိုင်ပါဒါကြောင့်အရှိကုံးရောင်ကိုပိုးပြီးကျိုးသိပ်တက်ခိုင်းလေကောင်းမီကိုအကျဉ်းရနေတယ်ဒီအခါမဟောလေးဟာဗဒံများရဲ့ပထမအပေါက်ထဲကိုပြားရည်စက်ချပြီးပြည့်ရစိတ်တွင်ဝါနာထားလေရပြည့်ရစိတ်တွေဟာပြားရင်ဝနေတဲ့ကျိုးဟောင်းကိုကိုက်ဖြတ်စားတော့ပြီးတဲ့နောက်မှာကျိုးသက်ကိုအကောက်ရှိခုပါတဲ့တွင်းထဲကိုခြိသွားကြတဲ့အခါမှာဗဒံများဟာကျိုးသက်တက်ပြီးတကယ်သူဖြစ်သွားလေရဘရင်ကြီးလည်းလွန်စွာအားရတော်မူလေတဲ့ကွယ်နောက်တစ်ခါမင်းကြီးဟာမဟော်လေးရဲ့တတိနဲ့ဟာတော့ကိုဆန်းလို့လာကြောင့်မင်္ဂလာနွားလာဥတ္တဖာကိုဗိုက်ဖောင်းအောင်ပဲပေးအမြောင်အများကျွေးစေလေရနွန်းနွန်းလူးစေပြီးလေမင်းနေတဲ့နွားမကြီးနဲ့တူစီကမိဘပေးစီရင်အရှိကုံးရောင်ကိုလွတ်စေပြန်နေမဟောတထာလည်းတတိကောင်းတဲ့ရွာသားတယောက်ကိုသင်ပေးရနန်းတော်လေးကိုလွတ်လိုက်လေတဲ့ကွယ်ရွာသားလည်းနန်းတော်ကိုရောက်တဲ့အခါမှာတော့ကဲတော်မူပါကဲတော်မူပါကြီးတော်မျိုးကြီးရဲ့ဖခင်ကြီးမှာကိုဝင်အရင်မှကြီးနဲ့မင်းမဖွားနိုင်ပေဝေဒနာခံစားနေရတာကြောင့်ခလေးမွေးဖွားပေးရင်တောင်းမန်လျှောက်ထားပြီးငိုကြွေးလေတယ်ဘရင်ကြီးလည်းဒေါသထွက်သားကတေတောက်တီတောက်တဲ့ယောက်ျားလေးဆိုတာတားမွေးရုံမှမရှိတာငမိုက်သားရဲ့မောင်မင်းယူနေသလားလို့ပြောလေတဲ့အဲ့အခါမှာတော့ရွာသားဟာမှန်လားပါဖေဟာလူယောက်ျားတွေဟာတောင်းမွေးရုံမရှိလေကျွန်တော်မျိုးများအရှိကုံးရောင်ရောက်ရှိနေတယ်မင်္ဂလာနွားလာဥတ္တဖသည်လည်းတောင်းမွေးမီမဟုတ်ကြောင်းပါဖေဟာလို့တန်တော်ဦးတင်နေတယ်အဲ့ခါကြမှာဘရင်ကြီးလဲတဟားဟားနဲ့ရေမော့ကမဟောတထာလွတ်လိုက်သူကိုတီးပြီးသဘောကျတော်မူလေတဲ့တနေ့တော့ဘရင်ကြီးဟာမဟောတထာကိုကိုယ်တိုင်တွားရောက်ခေါ်ယူမယ်လို့ကြံစီမိပြီးပညာရှိမိုးမတ်လေးဦးမသိအောင်အရှိကုံးရောင်ကိုနောက်တော်ပါးနေနဲ့ကြွချီတော်မူလေတဲ့မဟောတို့နေတဲ့အရှိကုံးရောင်ကိုရောက်တဲ့အခါမှာတော့စီတော်မြင်းဟာမြေပြင်ကျအထဲကျွန်ကျကချက်တော်ကျိုးသားသဖြင့်လှည့်ပြန်ခဲ့ရလေတဲ့နန်းတော်ကိုပြန်ရောက်တဲ့အခါမှာတိမ်အမတ်ကြီးကဘရင်ကြီးထံကိုအခါစားဝင်ပြီးပြစ်တင်လေတဲ့တနေ့သောအခါမှာတော့မင်းကြီးဟာတိမ်အမတ်ကြီးကိုမဟောတထာအားစစ်ခေါ်လို့လေမြည်သူပြုတ်အပ်သည်နီလို့မင်းမြန်ရမဟောတထာသိစီကိုလာခဲ့ရစီတော်မြင်းချေချိုးရသည့်အတွက်တင်နထုံးမြင်းကိုပိုးဆက်ရမည်ဟုအမိန့်တော်ရှိကပိုးဆက်စီပြီးအမိန့်ကိုပညာရှိသားလေးရဲ့အဓိပ္ပာယ်ကောက်နိုင်လိမ့်မည်ဟုဘရင်ကြီးကိုရှောက်တင်နေတယ်နောက်တစ်နေ့တွင်အမိန့်တော်စာချုပ်ပို့လိုက်လေရရွာသူရွာသားတွေကအခက်တွေးကြတဲ့ကွယ်အလွန်ရှားပါတော့တင်းနထုံးမြို့ကိုဆက်တရံမှာမဖြစ်နိုင်တာကြောင့်မဟောတထာကိုပြောပြပြီးလေမဟောတထာရွာသူရွာသားတွေကိုစိတ်မပူရန်ပြောလေတဲ့ဒီစာချုပ်သည်ဘရင်ကြီးကတွေ့ခြင်းလို့ခေါ်တဲ့အမိန့်ဖြစ်ကြောင့်မဟောတထာဖြစ်ဖြစ်သူရဲ့ဖေဖေဖြစ်ဖြစ်လာခဲ့ကြစီလို့ကြောင်းဆိုလိုတာဖြစ်တယ်လို့ပြောလေတယ်အဲ့ညမှာပဲမဟောတထာနဲ့သူရဲ့ဖခင်တို့ကတီတိုးတိုင်ပြီးတော့အစီအစဉ်တွေကိုပြုလုပ်ကြလေတဲ့ကွယ်
နောက်တနေ့မှာတော့မဟော်လေးရဲ့ဖခင်တထေးကြီးဟာနောက်လိုက်များနဲ့တကွာရွှေနန်းတော်ကိုတွားရက်ကမင်းကြီးထံကိုအခါဆောင်ဝင်လေတဲ့အဲ့နောက်မှာတော့မဟော်တထာနဲ့အပေါင်းပါတွေဟာနောက်မှလိုက်လာရာမြို့ဝင်ကျုံထိတ်နားမှာမြေးတကောင်တွေ့လေရာမြေးကိုဝိုင်းဖမ်းပြီးဖြာလိမ့်နဲ့ပတ်ပြီးနန်းတော်ထဲကိုယူခဲ့စေတယ်။နန်းတော်ကိုရောက်တဲ့အခါမှာဘယင်ကြီးဟာတင့်တင့်လျောက်ပတ်တဲ့နေရာကနေခါဆောင်ဝင်စေဖို့ပြောလေရာမဟော်တထာတို့သားအဖဟာကြိုတင်ကြံစီထားတဲ့အတိုင်းပဲဖခင်ဟာထိုင်နေရာမှာကုန်းထားပြီးသားမဟော်ဒီနေရာမှာထိုင်ပါလို့ပြောနေတယ်အဲ့ခါမှာမဟောတထာဟာဖခင်နေရာကိုဝင်ထိုင်တဲ့အခါမှာဖခင်ကိုနေရာကထားစေပြီးဝင်ထိုင်တဲ့လူမိုက်ပေပဲဟုဆိုကပညာရှိလေးဦးကလှောင်ရေးကြလေတဲ့ကွယ်ဘယင်ကြီးလည်းရှင်မျက်နှာညှိုးသွားတဲ့အခါမှာပဲမဟောတထာကမအံ့ဩပဲရေရေတင်းတင်းလျှောက်တင်လေးတယ်မဟောတထာကအရှင်မင်းကြီးနေရာတိုင်းမှာပဲတားထည့်ဖခင်ရမျက်တည်ဟုယူဆပါ၏လို့ဟုမေးလေတယ်အဲ့နော်မဟောတထာကယူဆောင်လာသောဖြာလိတ်ကိုဖြည့်စေတယ်ဖြာလိတ်ထဲကနေမြေးကြီးထွက်လာတဲ့အခါမဟောတထာကအရှင်မင်းကြီးဒီမြေးဟာတန်မိုးမရှိလားပါထို့သောဒီမြေးကိုအစွဲပြုပြီးအာဇာနည်မြင့်မကပေါက်ဖွားသောအထက်တို့မြင်းကအဖို့အနက်ကထိုက်တန်သည်မဟုတ်ပါလောအဲ့ဒါကြောင့်တာကဖခင်ထက်မြတ်သည်လည်းရှိသည်မဟုတ်ပါလောပညာရှိများသည်ဒီမြားလောက်ပင်မသိပဲလက်ခုလဝါတိကပြည့်ရည်ပြုကြတယ်ဒုက္ခမိန်များရဲ့ဉာဏ်ပညာအရေးအချင်းအံပွဲရှိလေစားဆိုပြီးငေါတော့တော့ရှောက်တင်နေတယ်။အဲ့လိုရှောက်တင်လိုက်တဲ့အခါမှာတော့ဘယင်ကြီးဟာမြားစွာနှစ်သက်တော်မိုးပြီးမိုးမတ်အပေါင်းတို့ကလည်းချီကျူးကြလေတဲ့ကွယ်။အဲ့ဒီနောက်မှာတော့ဘယင်ကြီးဟာတထေးကြီးကိုအရှိကုံးရောင်ကိုအပိုင်းစားပေးပြီးမြို့သားမင်းရာသူခန့်အပ်တော်မူတဲ့မဟောတထာကိုလည်းတားတော်အဖြစ်မွေးစားလေတယ်။